မြန်မာပြည်ကိုဒီဘက်ကျော် NLD ဥက္ကဋ္ဌတောင်းဆန်းစုကြည်ဟာကော်မူးမြို့နယ်ရှိ Token G Foundation ကဖွင့်ထားတဲ့ဟိုတယ်လုပ်ငန်းခွင်ဆိုင်ရာတင်နန်းကြောင့်တင်နန်းစုဝဲကိုဩဂုတ်လ23ရက်နေ့ပိုင်းကတက်ရောက်ခဲ့ပါတယ်။မြန်မာနိုင်ငံကဲ့သို့စီးရဲတဲ့နိုင်ငံတွေမှာသာမကချမ်းသာပြီးပညာရေးစနစ်မြင့်တဲ့နိုင်ငံတွေမှာပါပွဲရပြီးအလုံးမရှိတဲ့အခြေအနေများရှိနေတာကြောင့်အသက်မွေးဝမ်းကြောင်းပညာများကိုအားပေးဖို့ဩဂုတ်လ23ရက်နေ့ကကော်မူးမြို့နယ်ရှိ Token G Foundation ရဲ့ HTCA ဟိုတယ်လုပ်ငန်းခွင်ဆိုင်ရာအခမဲ့တင်နန်းကြောင့်ပထမကြိမ်တင်နန်းစစ်လက်မှတ်ပေးရပွဲကဏ္ဍမှာတောင်းဆန်းစုကြည်ကပြောကြားခဲ့ပါတယ်။ဘာလို့နိုင်ငံရဲ့ပညာရေးစနစ်ကိုပြုပြင်ပြောင်းလဲတဲ့နေရာမှာဒီဘယ်ဘာအရေးကြီးလဲဆိုတော့အသင်ထားတဲ့ပညာတွေနဲ့ကိုယ့်အသက်မွေးကြောင်းအတွက်ကိုယ်ရှာတယ်မို့အတွက်အဲ့ဒါကိုအသက်မွေးကြောင်းအတွက်ရပ်တည်နိုင်ဖို့အတွက်ဆိုတာအင်တာမအရေးကြီးတယ်ဆိုတော့ကျွန်တော်တို့တတိပြုခဲ့ပါတယ်။ဒါကြောင့်မို့လို့လဲဒီလို HTA လို့ကျောင်းသူဖွင့်လာဟာကျွန်တော်တို့ကျောင်းသူကျောင်းသားများဟာဘွဲ့ရပြီးတော့အလုပ်မရတဲ့ဘဝနေပြီးလွတ်မြောက်ဖို့ဒီနိုင်ငံမှာဆိုရင်အလုပ်မိမဲ့အလုပ်လက်မဲ့ဖြစ်နေတဲ့ဘွဲ့ရတဲ့အင်တာမများပါတယ်ဒီလိုအခြေအနေကိုပြောင်းဖို့အတွက်ကျမတို့ဟာအသက်မွေးကြောင်းပညာကျောင်းတွေကိုထူထောင်ခြင်းနဲ့အသက်မွေးကြောင်းပညာဆိုတာကိုယ်ယူတတ်တဲ့ပညာအသက်မွေးကြောင်းပညာကျောင်းတွေကနေပြီးထွက်တဲ့ပုဂ္ဂိုလ်တွေဟာကိုယ့်ကိုယ်ကိုကိုယ်ယူနိုင်တဲ့ကိုယ်သိခါနဲ့ကိုယ့်ရဲ့အရေးချင်းတွေနဲ့ကိုယ်ဘဝမှာရပ်တည်နိုင်တယ်ဆိုတဲ့ယုံကြည်ချက်တွေကိုပေးဖို့ဟာအဓိကဖြစ်ပါတယ်ဘာလို့လူငယ်တွေပညာတတ်အောင်လုပ်ပေးတယ်ဆိုတော့ဒီလူငယ်တွေဟာတို့နေတဲ့လူမှုအတိုင်းဝိုင်းအတွဲမှာတံပိုးရှိအောင်လို့လူတွေရဲ့လေးစားမှုခံရအောင်လို့လူတွေရဲ့အသိအမှတ်ပြုခံရအောင်လို့အဲ့ဒါအတွက်ပညာပေးတာပါပဲဟိုလက်မှတ်တွေရဖို့အတွက်တည်းမဟုတ်ပါဘူးကျမတို့အခုဒီညမှာဆိုလို့ရှိရင်စပြီးတော့တင်လိုက်တာဟာ၈လပါပဲဒီ၈လအတွင်းမှာကျမတို့အကြောင်းတို့ကျောင်းသားတွေဟာအသက်မွေးဝေးကျောင်းပညာတစ်ခုစပြီးတော့ရသွားပြီလို့ကျမတို့ပြောချင်ပါတယ်ပညာသင်တယ်ဆိုတော့အဆုံးသတ်ရှိပါကျောင်းလည်းကျမစပြီးရသွားပြီလို့ပြောတော့သူဒီကျောင်းကနေထွက်သွားပြီလို့ဆိုရှင်ပြည့်စုံလို့မဟုတ်ပါဘူးစပြီးတော့ကိုကိုကိုပို့ပြီးတော့ပြည့်စုံတဲ့ပုဂ္ဂိုလ်တရားဖြစ်ဖို့ကိုသင်ထားတဲ့ပညာကိုသူဂုံယူနိုင်ဖို့ဒီပညာကိုတနည်းနဲ့တစ်နည်းပို့ပြီးတော့တွတ်တက်အောင်လုပ်နိုင်ဖို့အဲ့ဒီလိုအခွင့်အလမ်းနေဒီကျောင်းကနေပြီးတော့ပေးလိုက်တယ်လို့ကျမဒီလိုပဲယုံကြည်ချင်ပါတယ်ဆိုပါခဏကိုတင်နန်းသားမိဘများတန်တမန်များဟိုတယ်လုပ်ငန်းဆိုင်ရာလုပ်ငန်းရှင်များလည်းတက်ရောက်ခဲ့ကြပြီးတင်နန်းစစ်တင်နန်းသားတင်နန်းသူ89ကိုတောင်းဆန်းစုကြည်ကတင်နန်းစစ်လက်မှတ်များပေးရခဲ့တာဖြစ်ပါတယ်။တင်နန်းသားတင်နန်းသူအားလုံးဟာရန်ကုန်နဲ့နေပြည်တော်ရှိဟိုတယ်တွေမှာအလုပ်ခေါ်စာများရရှိထားပြီးဖြစ်တယ်လို့လည်းသိရပါတယ်။တင်နန်းမှာ2015ခုနှစ်တင်နန်းကာလအတွက်လည်းတင်နန်းသား100ကျော်ရွေးချယ်တင်ကြားပေးလျက်ရှိတာဖြစ်ပါတယ်။တင်နန်းကျောင်းအနေနဲ့နှစ်စဉ်တင်နန်းသား100ကျော်ကိုအခမဲ့တင်ကြားပေးတော့မှာဖြစ်ပြီးတင်နန်းသားရွေးချယ်ရမှာကော်မူးမြို့နယ်နဲ့မြန်မာနိုင်ငံတော်ဝန်ရှိကျောင်းများကိုအချို့ကျရွေးချယ်တော့မှာဖြစ်ပြီးတင်နန်းတက်ရောက်လူသူဟာအသက်18နှစ်မှ25နှစ်တွင်ရှိရမှာဖြစ်ကအနည်းဆုံးတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူများဖြစ်ပြီးတင်နန်းတက်ရောက်လူပါကတင်နန်းကျောင်းဖုန်းနံပါတ်39 2539 3566 39 2539 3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 539
မာနိုင်ငံအတွက်ကိုဒီတနိုင်ငံလုံးတော့အကုန်လုံးတော့ကောင်းမှာပေါ့ဟောဆိုဒီလိုတင်တယ်မျိုးကအမေစုပြောသလိုပေါ့နော်အဲဘယ်လိုပြောမလဲဆိုတော့တမွေဝင်ကြောင်းတက်ဆိုတော့သူကဟိုဖွဲဒီဖွဲရသွားပြီဆိုတော့ဟိုညီလေးဆိုလို့ရှိရင်ခုဆိုလို့ရှိရင်ဖက်စီရတော့မတက်သေးဘူးเนาะဒါပေမဲ့ဒီဖက်စီရကိုမတက်သေးပဲနဲ့ဟိုဒီအသက်မွေဝင်ကြောင်းဘက်ကိုတက်ပြီးတော့ဒီဒီဘက်တိုင်းကိုပေါ့เนาะဆုတ်ပြီးတော့ဝင်ပြီးတော့ရေးလိုက်တာပါဒီလိုတင်တယ်များလာဖွင့်ပေးတဲ့အတွက်လည်းရန်ကောင်းပါလဲကျွန်တော်တို့ဒီလိုမျိုးလေကန်တွေတွက်ပေါ့เนาะခြားနေရာတွေတွေတွက်ပေါ့အကုန်လုံးတွက်လည်းကောင်းပါလဲဒီတင်တယ်ကလည်းလို့ရှိရင် facility တွေပေါ့เนาะဒီ kitchen ထဲမှာဆိုလည်းအကုန်ပစ္စည်းတွေလည်းအစောဟုတ်အကုန်လုံးအခမဲ့ပါဟုတ်ဒီတော့တော့ဒီပုံမူ line ဆိုတော့ပေါ့နော်ဒီရှေ့ဆက်ပြီးတော့ပဲဒီ hotel light တွေကိုပဲဝင်มาပါဒီလိုချင်းဒီဟိုပေါ့နော် Asian side western side ပေါ့နော်ဒီလိုဒီလိုမျိုးဆက်ပြီးတော့ဟိုစနေကြရင်တော့ professional ပုံမူတရားဖြစ်အောင်တော့လောက်တာမလို့ကောမူးမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်တဲ့တောင်ဆန်းစုကြည်ဟာလာမယ့်2015ကျွေးကောက်ပွဲမှာကောမူးမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်ဆက်လက်ရှင်ပြိုင်သွားမှာဖြစ်ပါတယ်